မင်္ဂလာပါ။ဘောမြတ်မာ channel လေးကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါရစေ။ဘောလုံးကစားနည်းဆိုတာဟာအသင်းလိုက်စီလုံးမှုအပြည့်နဲ့ကစားရတာမျိုးဖြစ်ပြီးတော့တဦးချင်းဘလောက်ပဲကောင်းကောင်းအသင်းလိုက်ညီညွတ်မှုအပြည့်ရှိမှသာအောင်မြင်မှုရရှိနိုင်တဲ့ကစားနည်းတစ်မျိုးပဲဖြစ်ပါရစေ။လက်ရှိအချိန်မှာ PSG အသင်းနည်းနဲ့ဂိုးသမားကစားလို့တိုက်ဆက်မှုနေရာအထိကမ္ဘာထိပ်တန်းကစားသမားတွေအပြည့်ရှိနေပေမဲ့အသင်းကအကောင်းဆုံးပုံစံမှာရှိမနေသေးတာပဲဖြစ်ပါရစေ။တင်းဝင်ညအစောပိုင်းမှာကစားခဲ့တဲ့ပြင်သစ်လီဗာပူးပွဲစဉ်ကိုမှပြင်သစ်ဘလူးဂျီ PSG ဟာသူ့ထက်အဆဆအယံအားနည်းတဲ့ဒမ်မက်ရန်နဲ့အသင်းရဲ့အိမ်ကွင်းမှာ2-0ဂိုးမရှိဆိုတဲ့ရလဒ်နဲ့အန်အားသင့်ပွဲရှုံးနေခဲ့တာဖြစ်ပါတယ်။ထို့ပွဲစဉ်မှာ PSG အသင်းရဲ့နာမည်ကျော်တိုက်စစ်ကစားသမား3ဦးဖြစ်တဲ့မက်ဆီနေမှာ MBP တို့ဟာပွဲအစတွေကပါဝင်ကစားခဲ့ကြပေမဲ့ဂိုးပေါက်တင်းမတ်တဲ့ကံချက်တစ်ချိန်တစ်ခါမှပြုတ်လုခဲ့ခြင်းမရှိတာဖြစ်ပါတယ်။ဒါပြင်ဒီကျန်ဝင်ကစားသမား3ယောက်ဟာအခုအချိန်ထိအတွဲဖက်မိမိမကစားနိုင်သေးတာလဲတရားဒီမှာ PSG အသင်းအဓိကဖြေရှင်းရမယ့်ပုံစံတစ်ပုဒ်ဆိုပြီးတော့သတ်မှတ်လို့ရနေတာဖြစ်ပါတယ်။အဆိုပါပုံစံရဲ့အကြောင်းရင်းဖြစ်နိုင်တဲ့အချက်တွေကတစ်ချက်ကိုဒီနေ့ရဲ့ဗီဒီယိုလေးထဲမှာဆွေးနွေးတင်ဆက်ပေးမှာဖြစ်ပါတယ်။ PSG အသင်းဟာပြင်သစ်လီဗာပူးပွဲစဉ်အဲ့အဖြစ်မောက်ပန်လီယာအသင်းနဲ့ရင်ဆိုင်ကစားရမှာ2-0ဂိုးမရှိဆိုတဲ့ရလဒ်နဲ့အနိုင်ရရှိခဲ့ပါတယ်။PSG အသင်းဟာမောက်ပယ်လီယာအသင်းရဲ့ဂိုးပေါက်ရှင်မှာအပိုင်အခွင့်အရေးများစွာရရှိခဲ့ပေမဲ့2-0တာသွင်းယူနိုင်ခဲ့တာဖြစ်ပါတယ်။၎င်းပွဲစဉ်မှာနေမဟာ MBPC ကိုဘောလုံးပေးဖို့အတွက်အခွင့်အရေးတွေများစွာရရှိခဲ့ပေမဲ့ MBPC ပေးရမယ့်စာသူကိုယ်တိုင်မဲ့ကန့်သွင်းမှုစူးစမ်းနေရဖြစ်ပါတယ်။၎င်းပွဲစဉ်မှာ MBP အနေနဲ့ခြေစွမ်းပြဖို့ရုန်းကန်ခဲ့ရပြီးနောက်ဆုံးမှာလူစားလဲခံခဲ့ရပါတယ်။ပိုဆိုရာကလူစားပင်ကစားသမားဂျူလီယန်ဒရက်စလာဟာပွဲကစားချိန်88မိနစ်မှာအနိုင်ကိုသွင်းယူနိုင်ခဲ့ပြီးဘရာဇီးသားကြီးနေမာကဖန်တီးပေးခဲ့ရဖြစ်ပါတယ်။ဒါပေမဲ့ MBP ကတော့ဒရက်လာကိုသွင်းပြီးနေမာနဲ့တူအောင်ပွဲခံနေရကိုယ်မြန်နေပဲအတိတ်ပဲများစွာနဲ့ကြီးနေရတာဖြစ်ပါတယ်။ဒါဟာတိုက်ဆံမှုတစ်ခုဖြစ်ကောင်းဖြစ်နိုင်ပေမဲ့ MBP အတွက်တော့အမျက်ထွက်စရာကိစ္စတစ်ခုလည်းဖြစ်ခဲ့ပါတယ်။ဒါကမှမကျင်တဲ့ MBP ဟာအဝလဲကန်အတွက်မှနေမာကိုဘမ်ဆိုတဲ့အသုံးလုံးတက်ပြီးတော့နာမည်ခေါ်ခဲ့ရဖြစ်ပါတယ်။အဆိုပါစကားလုံးရဲ့အတိတ်ပဲဟာငတုံးငအားဆိုတဲ့အတိတ်ပဲရှိရဖြစ်ပါတယ်။အသင်းမှအချင်းချင်းစားနောက်တဲ့အနေနဲ့ခေါ်တာလား။ဒါမှမဟုတ်တကယ်ပဲမကျင်နဲ့လို့ခေါ်ခဲ့ရလားဆိုတော့မသိနိုင်ပေမဲ့နေမနဲ့ MBP ကြားကဆက်ဆံရေးကအရင်ဆိုးရတာမျိုးမဟုတ်ပေမဲ့အသင်းကရောက်ခါစားအချင်းချင်းနဲ့မတူဘဲနဲ့အေဒီအဆက်ဖြစ်နေရတော့သိကြပါတယ်။တို့နှစ်ဦးရဲ့ဆက်ဆံရေးပြောင်းလဲသွားရတဲ့အကြောင်းရင်းတွေကတစ်ခုကတော့မက်ဆီအသင်းစီရောက်ရှိလာဖို့အတွက်နေမအနေနဲ့ပါဝင်ကြိုးပမ်းခဲ့တာတွေကို MBP အနေနဲ့စိတ်ထဲမှာဝင်မကြတာမျိုးဖြစ်နိုင်တယ်လို့သုံးသပ်ပြောဆိုမှုတွေလည်းရှိနေပါတယ်။တခြားတစ်ဖက်မှာလည်းအသင်းကမက်ဆီရောက်လာတဲ့အချိန်မှာရီရဲ့အသင်းစီပြောင်းရွှေ့ဖို့ကြိုးစားနေတဲ့ MBP ကိုနေမအနေနဲ့မကျေနပ်တာမျိုးလည်းဖြစ်ကောင်းဖြစ်နိုင်တယ်လို့ဝေဖန်သူတွေကသတင်းမီဒီယာရဲ့ထပ်မံပြန့်နှံ့မှုတွေရှိနေခဲ့ပါတယ်။နေမာနဲ့မက်ဆီဟာဘာစီလိုနာအသင်းမှအတူတူကစားခဲ့ကြပြီးယင်းနေ့ရဲ့ဆက်ဆံရေးတစ်ခုကိုတိစောက်ထားနိုင်ခဲ့ကြတာဖြစ်ပါတယ်။ MBP အနေနဲ့လည်းမက်ဆီနဲ့နေမာတို့လိုမျိုးကစားသမားတွေရဲ့လောင်းရင်အောက်မှာနေတာထက်တကူတော့အစမ်းပြနိုင်မဲ့ရီယဲလိုအသင်းမျိုးစီကိုပြောင်းရွှေ့ခြင်းနဲ့လို့အတီလင်းဝန်ခံထားသူဖြစ်ပါတယ်။ဒီအကြောင်းရင်းတွေဟာတဖြည်းဖြည်းနဲ့ PSG အသင်းရဲ့တိုက်စစ်ကစားဟန်ကိုတိုက်စားနေတဲ့တရားခံဖြစ်တဲ့ဆိုပြီးတော့ရန်နဲ့အသင်းကိုရှုံးနေခဲ့တဲ့ပွဲစဉ်အပြီးမှာပြင်သစ်အခြေစိုက်ကစားသမားမီဒီယာရဲ့ထက်မှထွက်ပေါ်လာခဲ့တာဖြစ်ပါတယ်။ဒါပြင် PSG အသင်းရဲ့ဒီယာဒီပွဲစဉ်တွေမှာနေမာနဲ့ MBP ဟာပြီးခဲ့တဲ့ယာဒီပွဲစဉ်တွေလိုမျိုးအတွဲဖက်နဲ့ကစားတာထက်တကူတော့ထိုးပေါက်မှုတွေနဲ့ပဲအပြုတ်ကစားနေတာကိုပုံမှန်မြင်တွေ့လာရတာပဲဖြစ်ပါတယ်။မော့ပယ်လီယာ Runners အသင်းတို့နဲ့ကစားခဲ့တဲ့ပြင်သစ်လီဂူပွဲစဉ်နှစ်ခုမှာသူတို့နှစ်ဦးကြားကအကြောင်းကတော့ပုံမှန်ကြီးမားလာနေတာကိုတွေ့မြင်ရတယ်ဆိုပြီးတော့သတင်းတွေထွက်ပေါ်လာပါတယ်။ဒါပေမဲ့ PSG အသင်းကတော့နေမာနဲ့ MBP ကြားမှာဘာပြဿနာဘာအဖူးထစ်မှရှိမနေဘူးဆိုပြီးတော့ဒေးကျင်ကွင်းမှာအတူကစားနေတဲ့ပုံရိပ်တွေကိုအသင်းရဲ့တရားဝင် website စာမျက်နှာမှာထုတ်ပြန်ခဲ့ပါသေးတယ်။နီပြပိုချက်တီနိုအနေနဲ့လည်းနေမာနဲ့ MBP ရဲ့ဆက်ဆံရေးအပေါ်မှတ်ချက်ပေးပြောကြတာမျိုးတော့အခုချိန်ထိပြုလုပ်ခြင်းမရှိသေးတာဖြစ်ပါတယ်။ဒါပေမဲ့တေချာတာတစ်ခုကတော့ PSG အနေနဲ့အသင်းရဲ့ပြည်သက်တီဆန္ဒရှိနေတဲ့တိုက်စစ်ကစားဟန်ကိုအခုချိန်ထိပုံဖော်ဖို့ရုံးကန်နေရတာဖြစ်ပါတယ်။ဒါဟာအသင်းရဲ့အတိတ်အကြံဝင်ကစားသမားတွေကြားထဲမှာဆက်ဆံရေးအဖို့တတိဖြစ်နေတာကအကြောင်းရင်းတစ်ခုဖြစ်ကောင်းဖြစ်နေနိုင်ပါတယ်။ဒါကြောင့်မလို့ PSG အသင်းရဲ့နောက်ပိုင်းပွဲစဉ်တွေမှာဘလို့ရလက်တွေထွက်ပေါ်လာမလဲဆိုတာလည်းစောင့်ကြည့်ကြစရာကောင်းနေရဖြစ်ပါတယ်။နေမာမက်ဆီ MBP ရဲ့တိုက်စစ်အစွမ်းအစကိုပဲမြင်တွေ့ရမလား။ဒါမှမဟုတ်နေမာနဲ့ MBP ကြားကအကြောင်းတွေကပဲပုံမူတိတာထင်ရှားလာမလားဆိုတာကိုတော့မျက်ကင်းစင်းတွေထက်မှာကျွန်တော်အတူတူစောင့်ကြည့်သွားရမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်မတို့ရဲ့ဗောမြမာ channel ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အားကစားသတင်းတွေကိုအမြဲမပြတ်တင်ဆက်ပေးမှာဖြစ်တဲ့အတွက်ပရိသတ်တွေအားလုံးကအဆောက်အအုံရှုစားအားပေးနိုင်ပါတယ်။ဒီနေ့ပြောသွားတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပရိသတ်တို့စီမှာလည်းအတွေးအမြင်တွေရှိမယ်လို့ထင်ပါတယ်။ဒါကြောင့်မို့လို့ comment box ထဲမှာဆွေးနွေးပေးခဲ့ဖို့ဖိတ်ခေါ်လိုက်ပါတယ်။